1942နဲ့45ခုနှစ်ကြားထဲမှာနာစီခေါင်းဆောင်နဲ့နာစီအဖွဲ့ဝင်တွေကဂျူးလူမျိုးပေါင်း6သန်းကျော်ကိုတတ်ခဲ့ပါတယ်။ဂျာမနီနိုင်ငံတွေထဲမှာရှိတဲ့ဂျူးတွေလည်းမကဘူး။တခြားဥရောပမှာရှိတဲ့ဂျူးတွေကိုလည်းတတ်ဖြတ်ပြစ်ပါတယ်။နောက်ပြီးတော့မှမျိုးသမီးတွေရောကလေးတငယ်တွေရောလူကြီးတွေရောဂျူးလူမျိုးတွေအားလုံးကိုသူတို့ကန့်နေတဲ့ concentration camp လို့ခေါ်တဲ့အချင်းထောင်တွေထဲမှာထားပြီးတော့မှနှိပ်စက်ညှင်းဆဲပါတယ်။တချို့အမျိုးသမီးတွေကိုဆိုလို့ရှိရင်ကားထဲမှာထည့်ပြီးတော့မှအစိမ့်ငွေထည့်ပြီးတော့မှတက်တာလို့လည်းသူတို့လုပ်ပါတယ်။လူဂျူးလူမျိုးပေါင်း6သန်းကျော်သေခဲ့ပါတယ်။အဲ့ဒီထဲမှာသူတို့ psychologist တယောက်ဖြစ်တဲ့ Dr. Viktor Frankl ဆိုတဲ့ပုဂ္ဂိုလ်လည်းပါလာပါတယ်။သူကဩစတီးယားနိုင်ငံသားဖြစ်ပြီးတော့မှသူ့ကိုနာဇီအဖွဲ့ဝင်တွေကနေပြီးတော့ဖမ်းပြီးတော့မှခုနကအချင်းထောင်ထဲကိုထည့်ထားပါတယ်။သူနဲ့အတူတူနေတဲ့လူတွေအားလုံးသေဆုံးသွားပါတယ်။သူ့ရဲ့အမျိုးသမီးရောသူ့ရဲ့အဖေအမေတွေရောသူ့ရဲ့တငယ်ချင်းတွေအားလုံးရောအချင်းဆောင်ထဲမှာယောဂါတွေအငတ်ပေးစိုက်တာတွေနဲ့အကုန်လုံးသိဆုံးသွားကြပါတယ်။သူကတော့ခုနကကမ့်ထဲမှာ3နှစ်တိတိနေရာ4နေရာပြောင်းပြီးတော့နေခဲ့ရပါတယ်။ဒါပေမဲ့သူနောက်ဆုံးမှာလွတ်မြောက်ခဲ့ပါတယ်။အဲ့တော့သူဒီအချင်းဆောင်ထဲမှာရှိနေတော့မှလည်းသူ့ရဲ့လူမျိုးတွေကိုသူတတ်နိုင်တဲ့ပညာတွေနဲ့အကြီးအကျယ်ကူညီပေးပါတယ်။အဲ့တော့သူဒီအချင်းထောင်ထဲကနေပြီးတော့မှအသက်ရှင်ရက်ထွက်လာနိုင်တဲ့အခါမှာတော့လူတွေကသူ့ကိုမေးကြတယ်။ Victor ခမည်းကဘာကြောင့်မလို့တခြားသူတွေနဲ့မတူဘဲနဲ့တခြားခမည်းရဲ့အမျိုးရင်းခမည်းရဲ့မိန်းမတွေခမည်းရဲ့အဖေမိတွေနဲ့မတူဘဲခမည်းကဘာကြောင့်မလို့ဒီအချင်းထောင်ထဲကနေပြီးတော့မှအသက်ရှင်ရက်နဲ့လွတ်မြောက်လာခဲ့တာလဲဆိုပြီးတော့မှမေးတဲ့အခါမှာသူကဘာပြောတယ်လဲဆိုတော့ကျွန်တော်အဲ့ဒီအချင်းထောင်ထဲကိုရောက်နေတော့မှကျွန်တော်လူနှစ်မျိုးတွေ့ခဲ့တယ်ပထမတက်လူကတော့ကျွန်တော်တို့ဗာလို့ဆိုတော့ဒီအချင်းငန်းလေးကိုရောက်လိုက်ပြီးဒီအချင်းထောင်လေးကိုရောက်လိုက်ပြီးနာစီတွေရဲ့လက်ထဲကိုရောက်လိုက်ပြီးဆိုတော့လည်းငါသေရတော့မှာပဲလွတ်မြောက်စရာလမ်းမရှိဘူးဆိုပြီးတော့မှတွေးတဲ့သူရဲ့နောက်တစ်ယောက်ကတော့ဒီထဲကနေပြီးတော့ငါလွတ်မြောက်အောင်ကြိုးစားမယ်ငါကငါ survive ဖြစ်အောင်လုပ်မယ်ပြီးရင်ငါပြည်သားစုဝင်တွေနဲ့ငါပြန်တွေ့မယ်ဆိုပြီးတော့မှခံယူထားတဲ့သူအဲ့လိုလူမျိုးနှစ်မျိုးတွေ့တယ်ပထမလူကတော့ကျွန်တော်တို့စောစောစီးစီးပဲယောဂဝေဒနာတွေအငတ်ဘေးတွေစိုက်ပြီးတော့မှစိတ်တက်ကြတာတွေဖြစ်ပြီးတော့မှသေဆုံးသွားကြတယ်။ဒုတိယလူတော်တော်များများကတော့သူတို့ဘလို့လွတ်မြောက်အောင်နေရမလဲ။သူတို့မှနောက်ထပ်လှုပ်ရှားတွေအများကြီးရှိသေးတဲ့အတွက်သူတို့လွတ်မြောက်အောင်နေရင်းနဲ့မှသူတို့အသက်ရှင်ကြံကြတယ်။ကျွန်တော်ကလည်းဒုတိယလူမျိုးထဲမှာပါတယ်။ကျွန်တော်ကဘာကြောင့်လွတ်မြောက်လာတာလဲဆိုတော့ကျွန်တော်မှဘဝရည်မှန်းချက်ပန်းနိုင်တစ်ခုရှိတယ်။ကျွန်တော်ထောင်ထဲမှာနေခဲ့တုန်းကလည်းကျွန်တော်ရဲ့ဂျူးလူမျိုးတွေကိုကျွန်တော်တတ်နိုင်တယ်မြတ်ကူညီပေးတယ်အဲ့တော့အနစ်ချုပ်ကိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဘာကြောင့်မလို့ဒီနာစီတွေရဲ့ concentration camp တွေကထွက်ခဲ့တာလဲဆိုတော့ကျွန်တော်မှာဘဝရည်ရွယ်ချက်ရှိတဲ့အတွက်ဖြစ်ပါတယ် the purpose of life ရှိတဲ့အတွက်ဖြစ်ပါတယ်ဆိုပြီးတော့မှပြောလိုက်ပါတယ်ဒီတော့ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝတွေဆိုလို့ရှိရင်လေခုနက Victor Frankl လောက်မဆိုးပါဘူး။သူဆိုလို့ရှိရင်လေနှစ်ပေါင်းများစွာနှိမ့်ဆက်ညင်းဆဲတာကိုခံခဲ့ရတာပါပဲ။ဒါတော့ကျွန်တော်တို့ကအဲ့လိုမျိုးအခက်အခဲတွေသေလောက်တဲ့ဘေးနဲ့ကြုံတွေ့လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုမေးခွန်းတစ်ခုမေးပါ။အကယ်၍မကြုံသင့်ရင်လေအဲ့ဒီမေးခွန်းကိုမေးပါ။အဲ့ဒီမေးခွန်းကဘာလဲဆိုတော့ why ဆိုတဲ့မေးခွန်းဖြစ်ပါတယ်။ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကို why ကိုမေးပါ။ငါဘာကြောင့်မလို့အသက်ရှင်နေတာလဲဆိုတော့မိကုံးကိုကိုမေးကြည့်ပါအဲ့တော့ကျွန်တော်ဆိုလို့ရှိရင်ကိုမိကုံးပြန်မေးကြည့်တယ်ငါဘာကြောင့်မလို့အသက်ရှင်နေတာလဲကျွန်တော်ရဲ့အသက်ရှင်သန်မှုဒီကျွန်တော်ဒီလူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေကိုမျှဝေဖို့အတွက်ကျွန်တော်သိထားတာလေးတွေကိုပြန်လဲ sharing လုပ်ဖို့အတွက်အဲ့တော့ကျွန်တော်ကဒီအကြောင်းအရာတွေနဲ့ပဲကျွန်တော်အသက်ရှင်နေတာဖြစ်တဲ့အတွက်ဘယ်သူမှကျွန်တော်ကိုဟလာဓာတ်နဲ့ထောက်တက်နဲ့ထောက်ပြီးတော့မှနေတိုင်းမျှဝေနေဖို့ပြောနေကြမလို့ဘာကြောင့်လဲဆိုတော့ဒါကကျွန်တော်ရဲ့ why ဖြစ်တဲ့အတွက်ဖြစ်တယ်အခုဒီဗီဒီယိုကြည့်နေလူငယ်မိတ်ဆွေရဲ့ why ငါရောပါလဲ။ဘာကြောင့်မလို့အသက်ရှင်နေတာလဲ။အခက်ရွေးကိုကကိုဘွားမှာအဲ့ဒီ why ကိုမထုတ်နိုင်ဘူးဆိုလို့ရှိရင်အခက်ခဲတွေနဲ့ကြုံတွေ့လာတယ်၊စိတ်ကြီးစရာတွေနဲ့ကြုံတွေ့လာတယ်ဆိုလို့ရှိရင်လက်လျှော့လိုက်တော့မယ်။အဲ့လိုမဟုတ်ဘဲနဲ့ငါကဒီအထွတ်အသက်ရှင်နေတာဖြစ်တယ်။အဲ့တော့ဒီအရာကိုငါရအောင်ကြိုးစားမယ်။ဒီအရာကိုငါရအောင်ယူမယ်ဆိုပြီးတော့မှအဲ့ဒီစိတ်နဲ့နေမယ်ဆိုလို့ရှိရင်ကိုကလွတ်မြောက်ပါလိမ့်မယ်။ဘလို့အခက်ခဲမျိုးတွေကပဲဖြစ်ဖြစ်လွတ်မြောက်သွားပါလိမ့်မယ်။အဲ့တော့ဒီဗီဒီယိုကြည့်နေလူငယ်နဲ့မိတ်ဆွေရဲ့ why ကရောပါလေ။ဒီကြောင့်အရေကနေပြီးတော့လူငယ်နဲ့မိတ်ဆွေတို့အကျိုးစုံတရားရတယ်ဆိုလို့ရှိရင်တော့အထုံးစံတိုင်းပဲ comment မှာ yes လို့ရေးပြပါဦး။ဒီဗီဒီယိုကိုစုဖြောင်းကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ကတော့ကိုညံလေးအောင်ပါ။